ရသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အဖြစ်သူတို့ကဆင်ခြင်ခွန်အားယူဖို့ရန်အတွက်ဒီနေ့မှာတော့ယုံကြည်သူတယောက်ကသိပြီးသွားရင်သူ့ရဲ့ဝိညာဉ်ကဘယ်ကိုရောက်မှာလဲသင်္ကြန်ကူထဲမှာပဲရှိနေမှာလားဒါမှမဟုတ်ရင်လောကထဲမှာလဲနေမှာလားဒါမှမဟုတ်ရင်တော့ကောင်းဝင်နိုင်ငံကိုရောက်သွားပြီလားဆိုတဲ့အဖြစ်ကိုကျွန်တော်တမန်ကျမ်းစာအဖြစ်ခွန်အားယူတိဆောက်ဖို့ဖြစ်ပါတယ်အကယ်၍ယုံကြည်သူတယောက်ကသိပြီးသွားရင်သူ့ရဲ့ဝိညာဉ်ကကောင်းဝင်ဘုံကိုရောက်သွားရင်ခရစ်တော်၌တည်လွန်သောသူတို့ပြန်လည်ထမြောက်မယ်ဆိုတဲ့အပိုင်းကရောဘာကိုဆိုလိုတာလဲ။ကောင်းကင်နိုင်ငံကိုရောက်သွားပြီလဲပြောတယ်။ဒီဘက်မှာလည်းပြန်ထမြောက်အောင်မယ်လို့လည်းပြောတဲ့အတွက်ကြောင့်ဘလို့နားလဲရမလဲ။တမန်ကျမ်းစာအဖြစ်ကျွန်တော်တို့ခွန်အားယူဖို့နားလဲဖို့ဖြစ်ပါတယ်။ဟေဗြဲခန်းကြီးကိုအပိုင်းငယ်28မှာလူသည်တခါသည်တည်၍ထို့နောက်မှတရားစီရင်တော်မူခြင်းကိုခံရသကဲ့သို့လို့ကျမ်းစာကဖော်ပြပါတယ်။လူကတဲ့တခါသည်တည်ပြီးတော့ထို့နောက်မှတရားစီရင်တော်မူခြင်းကိုခံရမယ်လို့ရေးတဲ့အခါမှာထို့နောက်မှလို့ပြောတဲ့အတွက်ကြောင့်သေပြီးတာနဲ့လူတယောက်ရဲ့ဝိညာဉ်ကလောကမှာလဲနေတာမျိုးမဟုတ်ပါဘူးသေပြီးတာနဲ့တရားစီရင်ခြင်းခံရမယ်တရားစီရင်ခြင်းခံရတယ်ဆိုတာကတော့ရှင်းပါလေအပြစ်ရှင်ငဲသွားမယ်အပြစ်ကင်းကောင်းကင်သွားရမယ်အပြစ်ရှိတယ်အပြစ်ကင်းတယ်ဆိုတော့ဘာနဲ့တိုင်းမလဲအဲ့ဒီလူရဲ့လောကမှာနေတဲ့ချိန်မှာကောင်းမှုကုသိုလ်တွေဘယ်လောက်လုပ်ခဲ့လဲဘယ်လောက်ပေးလူခဲ့လဲအကျင့်သီလတွေဘယ်လောက်တည်ဆောက်ခဲ့လဲဆိုတဲ့အပေါ်မှာမဆုံးဖြတ်မတိုင်းတာပါလူကမွေးရပါအပြစ်ရှိတဲ့သူဖြစ်ပါတယ်။ဒါကြောင့်ဘလောက်ပဲကောင်းအောင်ကြိုးစားကြင့်ကြံစီကမူဖရာသခင်ရှေ့မှာတော့မစုံလင်နိုင်ပါဘူး။စုံလင်အောင်မကြင့်နိုင်တဲ့အတွက်ကြောင့်ဖရာသခင်ကလွတ်မြောက်အောင်လမ်းကိုပြင်ဆင်ခဲ့ပါတယ်။အဲ့ဒါကတော့ယေရှုခရစ်တော်ဖရာလောကကိုဆင်းကြွလာပြီးတော့လူသားအားလုံးရဲ့အပြစ်ကိုစားလက်ဝါးကတိုင်မှာအသေခံပေးခြင်းအဖြစ်ဖြည့်ရှင်ခဲ့ပါတယ်။ဒါကြောင့်လူတစ်ယောက်ကသခင်ယေရှုခရစ်တော်ဖရာမိမိဖြစ်တဲ့လက်ဝါးကတိုင်မှာပြည့်စက်သွားပြီမိမိအပြစ်တွေကိုယေရှုခရစ်တော်ဖျားကိုးစားယူဆောင်သွားပြီဆိုတော့ကိုယုံကြည်တဲ့သူတို့ကတော့အပြစ်ကင်းတဲ့သူဖြစ်တယ်။ကောင်းဝင်နိုင်ငံသူကချမ်းသာကိုဝင်စားရမှာဖြစ်ပါတယ်။သခင်ယေရှုကတမလွန်နဲ့ပတ်သက်ပြီးတော့ရှလုကာခန်းကြီး16အပိုင်ငယ်19နဲ့31မှာတထေးကြီးတယောက်နဲ့ဆင်းရဲသားလာဇရုတယောက်အကြောင်းကိုဖော်ပြပါတယ်။ဒီနှစ်ခုကပုံဆောင်ချက်ဖြစ်ပါတယ်။တထေးကြီးကတော့ဘာကိုပုံဆောင်လဲဆိုရင်ဖျားကိုမယုံကြည်ဘဲနဲ့မိမိစိတ်ကြိုက်လောကမှာအသက်ရှင်တဲ့သူကိုပုံဆောင်ပါတယ်။စင်ရသားလာဇရုကတော့အသက်တာထဲမှာဘာမှမရှိတော့ညာလေဖခင်ရဲ့ကြီးစုတော်ကိုအမိပြုတ်ပြီးတော့အသက်ရှင်တဲ့သူတွေကိုပုံဆောင်ပါလေဒီတထေးကြီးနဲ့လာဇရုတေလွန်တဲ့အခါမှာတဲ့ချက်ချင်းပါပဲတထေးကြီးကမရဏနိုင်ငံကိုရောက်သွားတယ်လာဇရုကတော့အာဗြဟံရင်ခွင်ဆိုတဲ့ကောင်းဝင်နိုင်ငံကိုရောက်ရှိသွားတယ်ဆိုတော့ကျွန်တော်တွေ့ရပါတယ်ရှင်လူကခန်းကြီး23အပိုင်ငယ်39ကနေ43မှာလေတခင်ရှုလဝါကတိုင်းမှာအသေးခံတဲ့ချိန်မှာဘေးတစ်ဖက်တစ်ချက်မှာဓမြနှစ်ယောက်ရှိပါတယ်ဓမြတစ်ယောက်ကတော့တခင်ရှုကိုမယုံဘူးဓမြတယောက်ကတော့သခင်ရှုကိုကယ်နှင်မေရှိယအဖြစ်နဲ့ယုံကြည်တဲ့အခါမှာကိုရောနိုင်ငံတော်တီလျက်ကြွလာတဲ့အခါမှာကျွန်ုပ်ကိုသတိရပါလို့သူဖော်ပြခဲ့တယ်တောင်းဆိုခဲ့တယ်ယေရှုကလည်းငါအမှန်ဆိုသည်ကယနေ့တွင်သင်သည်ငါနှင့်အတူပရတိသူပုံ၌ရှိလိမ့်မည်ဆိုပြီးတော့ပြန်ပြီးတော့မိန့်တော်မူခဲ့ပါတယ်အဲ့ဒီနေ့ညနေမှာပဲသခင်ရှုနဲ့ဓမြကြီးတို့တေဆုံသွားပြီးတော့ပရတိသူပုံကိုအသက်ဝိညာဉ်အဖြစ်ရောက်ရှိသွားတယ်ရုပ်ခန္ဓာနှစ်ယောက်စလုံးရဲ့ရုပ်ခန္ဓာကတော့မြေကြီးပေါ်မှာပဲကြံ့ရှိခဲ့ပါတယ်။မြေတင်ချိုင်းထဲမှာတချို့လိုက်တယ်ဆိုတာတွေ့ရပါတယ်။ဒါကိုကြည့်ခြင်းအပြင်လူတစ်ယောက်ကတည်ပြီးတာနဲ့တပြိုင်နက်ငရေလားကောင်းကင်လားတခုမဟုတ်ထုကိုအေကံမှန်ရောက်သွားတယ်ဆိုတာကိုကျွန်တော်တမန်ကျမ်းစာအပြင်တွေ့ရပါတယ်။ဒါဆိုရင်လူတစ်ယောက်ခရစ်တော်နိုင်အိပ်ပျော်ပြီးတဲ့အခါမှာတည်ခြင်းကနေပြန်ထမြောက်မယ်ဆိုတဲ့အပိုင်းကရောဘာကိုပြောတာလဲ။ဒီနဲ့နဲ့ဝိညာဏခန္ဓာကိုယ်နဲ့ရှင်ပြန်ထမြောက်ခြင်းအကြောင်းကိုနားလည်နိုင်ဖို့သခင်ခရစ်တော်ဤအသေးခံခြင်းနဲ့ရှင်ပြန်ထမြောက်ခြင်းအကြောင်းကိုကျွန်တော်ကြည့်ဖို့လိုအပ်ပါတယ်။သခင်ရှုကဓမြကြီးနဲ့အသက်ခံရတဲ့ညနေမှာပဲဝိညာဉ်တော်အားဖြင့်ကောင်းကင်ကိုရောက်ရှိနေခဲ့ပြီဖြစ်ပါတယ်။ဒါပေမဲ့နှစ်ယောက်စလုံးရဲ့ရုပ်ခန္ဓာကတော့မြေကြီးမှာကျန်ရှိခဲ့ပါတယ်။သုံးရမြောက်တဲ့နေ့မှာသခင်ရှုကခန္ဓာနဲ့တကွရှင်ပြန်ထမြောက်ခဲ့ပါတယ်။အဲ့ဒီခန္ဓာကတော့ဇာတိပဂတိခန္ဓာမဟုတ်တော့ဘဲနဲ့ဝိညာဏကိုခန္ဓာဖြစ်ပါတယ်။ထို့အခါမှာတော့သခင်ယေရှုရဲ့တောက်ကြနေကမြုပ်နှံထားတဲ့ရုပ်ခန္ဓာသင်္ချိုင်းကူထဲမှာမရှိတော့ပါဘူး။အဲ့ဒီရုပ်ခန္ဓာကဝိညာဏခန္ဓာကိုဖြစ်ပြောင်းလဲပြီးတော့ကောင်းကင်ကသခင်ယေရှုရောက်သွားတဲ့ဝိညာဉ်နဲ့ပြန်ပေါင်းဆက်ပြီးတဲ့အခါမှာရှင်ပြန်ထမြောက်ခဲ့တယ်ဆိုတော့ကျွန်တော်တွေ့ရပါတယ်။ဒီနေ့သခင်ယေရှုခရစ်တော်ကိုယုံကြည်တဲ့သူကလည်းသခင်ဖျားပြန်ကြွလာမဲ့ခြိဆောင်ခြင်းအချိန်ကာလမှာအဲ့ဒီရုပ်ခန္ဓာကပြန်လဲပြီးတော့ထမြောက်ပြီးတော့ကောင်းကင်မှာရောက်နေတဲ့ဝိညာဏခန္ဓာကိုယ်နဲ့ပြန်လဲပေါင်းဆက်ပြီးတော့သခင်ယေရှုရှင်ပြန်ထမြောက်ခဲ့တယ်လို့ပဲပြန်ထမြောက်မယ်ဆိုတော့ကျွန်တော်တို့ယုံကြည်ရပါတယ်။ဒါကြောင့်ခရစ်ယာန်တွေသိတဲ့အခါမှာခရစ်တော်၌အိပ်ပျော်တယ်ဆိုတဲ့စကားလုံးကိုတုံ့ကျင်ဖြစ်ပါတယ်။အ
ိပ်ပျော်နေတဲ့ရုပ်ခန္ဓာတွေကမြေကြီးထဲမှာပဲရှိရှိလေထဲမှာအမုံဖြစ်နေပဲရှိနေပါစေရေထဲမှာပဲရှိရှိဖျားရဲ့တကူအားဖြင့်ပြန်လဲထမြောက်ပြီးတော့ကောင်းကင်မှာရှိတဲ့အသက်ဝိညာဉ်နဲ့ပေါင်းစည်းပြီးတဲ့အခါမှာမိုးတိမ်ပေါ်တို့ခြိဆောင်ခြင်းကိုခံရမှာဖြစ်ပါတယ်ဖျားသခင်ရဲ့ပလင်တော်ရှိသူခြိဆောင်ခြင်းကိုခံရမှာဖြစ်ပါတယ်ကျွန်တော်တို့ဏီကုန်းကျုံနေနဲ့တသက်လုံးနဲ့ဩဝါဒစာပထမဆုံးခန်းကြီး၄အပိုင်ငယ်၅နဲ့ဆက်ခွန်မှာသခင်ဖျားဤပြရိတ်တော်အားဖြင့်တဖန်ငါတို့ဆိုသည်ကသခင်ဖျားကြွလာတော်မူသောအခါအသက်ရှင်၍ကြံ့ကျွင်းသောငါတို့သည်အိပ်ပျော်ပြီးသောသူတို့၏အရင်အူနေရာကျကြမည်မဟုတ်ဒီအကြောင်းအရာကတော့ခြိဆောင်ခြင်းအကြောင်းအရာဖြစ်ပါတယ်တမန်တော်ရှင်ပေါလုကသခင်ဖျားဤပြရိတ်တော်အားဖြင့်တဖန်ငါတို့ဆိုသည်ကလို့ပြောတဲ့အတွက်ကြောင့်ဒီခြိဆောင်ခြင်းအကြောင်းအရာကတမန်တော်ရှင်ပေါလုရဲ့အတွေးခေါ်အယူဆမဟုတ်ပါဘူး။ဖျားသခင်ကိုယ်တိုင်ဖွင့်ပြတဲ့ဗျာဒိတ်တော်ဖြစ်ပါတယ်။သခင်ဖျားကြွလာတဲ့ခါမှာအသက်ရှင်နေတဲ့သူတွေကတေလွန်သွားတဲ့သူတွေရဲ့အရင်ဦးနေရာကျမှာမဟုတ်ပါဘူး။အတူတူပဲခြိဆောင်ခြင်းခံရမယ်ဆိုတဲ့အကြောင်းကိုဖော်ပြပါတယ်။အပိုင်ငယ်၁၆မှာသခင်ဖျားသည်ကြွေးကြော်ခြင်း၊ကောင်းငွေတမန်မင်းအသံပေးခြင်း၊ဖျားသခင်၏တပိုးတော်ကိုမှုတ်ချင်းနဲ့တကွကောင်းငင်ပုံမှကိုယ်တိုင်ဆင်းသက်တော်မူ၍ခရစ်တော်၌တည်လွန်တော်သူတို့သည်အူထမြောက်ကြလိမ့်မယ်ဒီမှာဘာအကြောင်းအရာဖော်ပြလဲဆိုရင်ခရစ်တော်၌တည်လွန်သွားတဲ့ရှေးဘိုးဘေးတန်ရှင်းသူတွေယုံကြည်သူတွေကသူတို့အူဆုံးထမြောက်မယ်သူတို့ရဲ့ခန္ဓာကိုယ်ကမြေကြီးထဲမှာရှိနေပါစေအမုံဖြစ်ပဲလေထဲမှာရှိနေပါစေရေထဲမှာရှိနေပါစေဝိညာဏခန္ဓာကိုယ်ဖြစ်ထမြောက်ပြီးတော့ပရတိတုပုံမှာရောက်နေတဲ့အသက်ဝိညာဉ်နဲ့ပေါင်းစည်းပြီးတော့ခြိဆောင်ခြင်းခံရမယ်အပိုင်ငယ်၁၆မှာထိုအခါအသက်ရှင်၍ကြံ့ကျွင်းသောငါတို့သည်အာကာသကောင်းကင်၌သခင်ဖျားထံတော်သို့ရောက်စေခြင်းကထိုသူတို့နှင့်တကွမိုးတိမ်ပေါ်သို့ခြိဆောင်ခြင်းကိုခံရသောအားဖြင့်သခင်ဖျားနှင့်အတူအစင်မပြတ်နေရကြလိမ့်မယ်။သခင်ရှုကခြိဆောင်ခြင်းကာလမှာအာကာသမိုးတိမ်ပေါ်မှာပဲရှိနေမှာဖြစ်ပါလေ။ကျွန်တော်တို့ကဒီနေ့ပဲခြိဆောင်ခြင်းဖြစ်မယ်ဆိုရင်ကျွန်တော်ရုပ်ခန္ဓာကိုယ်တွေကမသေတော့ပဲနဲ့ဝိညာဏခန္ဓာကိုဖြစ်ချက်ချင်းဇာတိပဂတိခန္ဓာကိုကနေဝိညာဏခန္ဓာကိုဖြစ်ပြောင်းလဲပြီးတော့သေလွန်ပြီးတဲ့တန်ရှင်းသူတွေနဲ့အတူတကွမိုးတိမ်ပေါ်သို့ခြိဆောင်ခြင်းကိုခံရမှာဖြစ်ပါလေ။ဒါကြောင့်မို့ယုံကြည်သူတယောက်ကသေဆုံးသွားတဲ့ခါမှာအသက်ဝိညာဉ်ကပရတိတုပုံကောင်းကင်နိုင်ငံကိုရောက်ရှိပါလေ။သူ့ရဲ့ရုပ်ခန္ဓာကတော့မြေကြီးထဲမှာရောက်ရှိပါလေ။တို့ရတွင်သခင်ရှုပြန်ကြွလာမဲ့ခြိဆောင်ခြင်းကာလမှာအဲ့ဒီမြေကြီးထဲမှာရောက်နေတဲ့ရုပ်ခန္ဓာကဝိညာဏခန္ဓာကိုဖြစ်ပြောင်းလဲပြီးတော့ပရတိတုပုံမှာရောက်နေတဲ့အသက်ဝိညာဉ်နဲ့ပေါင်းစည်းပြီးတဲ့ခါမှာသခင်ဖျားထံတော်သို့ဖျားသခင်ပလင်တော်ရှိသို့ခြိဆောင်ခြင်းကိုခံရမှာဖြစ်ပါတယ်။သခင်ရှုပြန်ကြွလာတဲ့အချိန်မှာခြိဆောင်ခြင်းကာလမှာအသက်ရှင်ကြံ့ကျွင်းတဲ့ယုံကြည်သူတွေကတော့ဝိညာဏခန္ဓာကိုဖြစ်ရုပ်ခန္ဓာကချက်ချင်းပြောင်းလဲသွားပြီးတော့အဲ့ဒီတည်လွန်တဲ့ချင်းမြထမြောက်တဲ့သူတွေနဲ့အတူတကွာမိုးတိမ်ပေါ်သို့ခြိဆောင်ခြင်းကိုခံရမှာဖြစ်ပါတယ်။ဒါကြောင့်မို့ခြေတော်ညီဝင်ရောက်စီတိုင်းကျွန်တော်တို့အပြစ်တွေကိုလွှတ်ပေးတဲ့သခင်ရှုခရစ်တော်ဖျားကိုယုံကြည်ခြင်းအားဖြင့်ဖျားသခင်ပြင်ဆင်ထားတဲ့သာရဒုက္ခချမ်းသာတဲ့သို့ဝင်စားရမည်အကြောင်းဝင်ကားလိုက်ပါလေအားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။